မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop နဲ့ပတ်သက်တဲ့သင်ခန်းစာလေးကိုကျွန်တော်ကသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Photoshop software ထဲမှာကိုယ်တိုင်ဒီဇိုင်းလေးတစ်ခုဖြစ်အောင်ကျွန်တော်တို့ဖန်တီးပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Photoshop software လေးကိုဖွင့်လိုက်ပါမယ်Photoshop software ထဲမှာကျွန်တော်နမူနာပြပေးဖို့ရာအတွက်ပုံလေးတစ်ပုံဖွင့်ထားပါတယ်အဲ့တော့ဒီပုံလေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီဇိုင်းလေးတစ်ခုဖြစ်အောင်ကိုယ်တိုင်ဖန်တီးတတ်အောင်ကျွန်တော်ကသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်အခုဒီပုံလေးကိုကျွန်တော်ပြန်ပြီးတော့မှပိတ်လိုက်ပါမယ်ပုံစပြီးတော့ခေါ်တဲ့နီးကနေစပြီးတော့ကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ်အသုံးပြုမဲ့ပုံလေးတွေခေါ်ခြင်းတယ်ဆိုရင်တော့file နဲ့ကနေပြီးတော့ open ဒါမှမဟုတ်ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ o နဲ့ကိုနှိပ်ပြီးတော့ Photoshop software တွေကိုကိုယ်အသုံးပြုမဲ့ပုံလေးတွေထည့်လို့ရမှာဖြစ်ပါတယ်အခုဒါကြောင့်ကျွန်တော် file နဲ့ကနေပြီးတော့ open ဆိုတာလေးကိုနှိပ်လိုက်ပါတယ် open ဆိုတာလေးကိုနှိပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ်သိမ်းထားတဲ့ပုံကိုအသုံးပြုမဲ့ပုံလေးတွေရှိတဲ့နေရာကိုကျွန်တော်တို့ရှာပေးရမှာဖြစ်ပါတယ်အဲ့တော့ဒီရက်ထဲကနေပြီးတော့ကျွန်တော်ဒီမှာပုံလေးတစ်ပုံကျွန်တော်အသုံးပြုမဲ့ပုံလေးတစ်ပုံဖွင့်လိုက်ပါမယ်ဆက်လက်ပေးပါတယ် open ဆိုပြီးတော့နှိပ်လိုက်ပါဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ကဒီဇိုင်းလေးတစ်ခုဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်အခုလောလောဆယ် layer ပေါက်လေးမှာကျွန်တော်တို့တစ်ချက်ကြည့်ပေးမယ်ဒီပုံလေးကကျွန်တော်တို့ background layer ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်တကယ်လို့ဒီရဲ့ layer ပေါက်လေးကပြောင်းနေလို့ဆိုရင်တော့ကျွန်တော်တို့ window ထဲကနေပြီးတော့ layer ဆိုတာလေးကိုကလေးတစ်ချက်နှိပ်လိုက်ရင် layer ပေါက်လေးကပျောက်သွားပါမယ်ပြန်ပြီးတော့ fortune ဆိုရင်တော့ window ထဲကနေပြီးတော့ layer ဆိုတာလေးကိုတစ်ချက်နှိပ်ပေးမှ layer ပေါက်ကပွင့်လာမှာဖြစ်ပါတယ်အဲ့တော့အခုလက်ရှိအနေထားပုံကိုစပြီးတော့ဖွင့်လိုက်တဲ့အချိန်မှာ layer ပေါက်မှာကျွန်တော်တို့ background ဆိုပြီးတော့မှ layer လေးကတစ်ခုတည်းပဲရှိသေးတယ်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကပွားထုတ်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ control နဲ့ G နဲ့ကိုနှိပ်ပြီးတော့ဒီပုံကိုပွားလိုက်လို့ရပါတယ်ပွားလိုက်တာနဲ့တပြိုင်နက် layer ပေါက်လေးမှာကျွန်တော်တို့ layer 1ဆိုပြီးတော့သူကတက်လာမှာဖြစ်ပါတယ်အဲ့တော့ layer 1ဆိုတဲ့ပုံလေးကိုကျွန်တော်တို့ပွားပြီးသွားပြီဆိုရင်တော့ခဏလောက်ကျွန်တော်တို့ရှေ့ကမျက်စိမိတ်တဲ့ပုံလေးမှာမျက်စိလေးခဏမိတ်ထားခဲ့ပါမယ်။ဘာကြောင့်မိတ်ထားရလဲဆိုရင်အခုလက်ရှိဒီပုံလေးကိုကျွန်တော်တို့ကမူရင်းပုံပြတ်မသွားအောင်ခဏလေးကျွန်တော်တို့ပွားထားပြီးတော့မှမျက်စိလေးမိတ်ထားခဲ့တာဖြစ်ပါတယ်။ပြီးရင်တော့ဒီထဲမှာကျွန်တော်တို့က light ဆိုတဲ့စလုံးလေးကိုကျွန်တော်ရေးမှာဖြစ်ပါတယ်။အဲ့တော့ Photoshop software ထဲမှာစာတွေရေးချင်တယ်ဆိုရင် toolbar ကနေပြီးတော့ T ကိုသွားယူလို့လည်းရတယ်။ဒီလိုမှမဟုတ်ဘူး keyboard ကနေပြီးတော့ T ကိုနှိပ်ပြီးတော့လည်းကျွန်တော်တို့ယူလို့ရပါတယ်။စာရေးတဲ့ tool လေးကိုကျွန်တော်တို့ခေါ်လိုက်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာကာဆာလေးချပါတယ်။ font အရောင်ကိုကျွန်တော်တို့အဖြူလေးပဲထားလိုက်ပါမယ်။ okay လေးနှိပ်လိုက်ပါမယ်။ပြီးရင်တော့ကိုယ်အသုံးပြုမဲ့ font စလုံး size ကိုကျွန်တော်တို့ font တွေကိုကျွန်တော်တို့ပြောင်းလဲလို့ရမှာဖြစ်ပါတယ်။အဲ့တော့ဒီထက်ကနေပြီးတော့ကျွန်တော်တို့အသုံးပြုမဲ့ font စလုံး design လေးကိုကျွန်တော်တို့လိုက်ပြီးတော့ရှာလိုက်ပါမယ်။အဲ့တော့ဒီထက်ကနေပြီးတော့ကိုယ်အဆင်ပြေတဲ့ font စလုံး design တစ်ခုခုကိုကျွန်တော်တို့အသုံးပြုလိုက်ပါတော့အဲ့တော့ဒီထက်ကနေပြီးတော့ကျွန်တော်တို့ဘယ် font size လေးကိုအသုံးပြုလိုက်မယ်တစ်ချက်ရှာလိုက်ပါမယ်အဲ့တော့လောလောဆယ်ဒီကောင်လေးထားလိုက်မယ်နော်ဒါလေးထားလိုက်ပါမယ်ဒီကောင်လေးကိုထားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာစလုံးလေးကျွန်တော်ရိုက်ထည့်လိုက်ပါမယ် LIGHT light ဆိုတဲ့စလုံးလေးရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ enter လေးခေါက်လိုက်ပါမယ် enter ခေါက်တဲ့အခါမှာ Photoshop မှာဘယ်ဘက် enter နဲ့ညာဘက် enter ရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ keyboard ကကိန်းကနန်းတွေထားတဲ့ဘက်က keyboard ကိုကျွန်တော်တို့ရိုက်ထည့်ပေးရပါမယ်ဒါမှကျွန်တော်တို့စာလေးကအခုလိုမျိုးလေးဖြစ်သွားမှာဖြစ်ပါတယ်တကယ်လို့ကာဆာကျနေတဲ့ဘယ်ဘက် enter စလုံးတွေရိုက်တဲ့ enter ကိုရိုက်တယ်ဆိုရင်သူကစလုံးကအပြီးမသက်ပဲနဲ့အောက်ကိုတစ်ကြောင်းတစ်ကြောင်းဆင်းသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop မှာ enter ခေါက်ရင်ကျွန်တော်တို့ညာဘက် enter ကိုပဲခေါက်ပေးရမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ enter ခေါက်ပြီးသွားပြီဆိုရင်တော့ဒီစလုံးလေးကိုကျွန်တော်တို့ကကြီးကျင်တာဖြစ်တဲ့အတွက်လောလောဆယ် 2E ကစာရေးတဲ့ 2E ဝင်နေတော့ကျွန်တော်တို့ကြီးလို့မရဘူးဒါကြောင့် keyboard က V ကိုနှိပ်ပြီးတော့ move tool လေးကိုကျွန်တော်တို့ခေါ်လိုက်ပါမယ်အခုလိုမျိုးလေးခေါ်ပြီးသွားပြီဆိုမှဒီပုံကိုကျွန်တော်တို့ကြီးကျင်တာဖြစ်တဲ့အတွက် keyboard က control နဲ့ T နဲ့ကိုနှိပ်ပြီးတော့ pre transform tool လေးကိုခေါ်ပါတယ်ပြီးမှကျွန်တော်တို့ရှစ်နဲ့ order လေးနဲ့ကိုလက်ကဖိမောက်ရလက်ကလေးလေးကိုဖိဆွဲပြီးတော့မှစလုံးလေးကိုကျွန်တော်တို့ကြီးလိုက်မှာဖြစ်ပါတယ်ကိုကြိုက်နေတဲ့အရွယ်အစားလေးရသွားပြီဆိုရင်တော့ keyboard က enter လေးခောက်ပေးလိုက်ပါမယ်ဒီစလုံး font ကိုကျွန်တော်မကြိုက်သေးတာဖြစ်တဲ့အတွက် T ကိုနှိပ်တယ်ပြီးရင်တော့ကာဆာလေးကျွန်တော်တို့ဒီမှာချပြီးတော့မှစလုံး font design လေးတွေကျွန်တော်တို့ပြန်ပြီးတော့မှအပြောင်းအလဲလုပ်ကြည့်ပါမယ်အခုဒီ font လေးတော့ကျွန်တော်သဘောကျတယ်ဒါကြောင့်ကျွန်တော်တို့ enter လေးခောက်ပေးလိုက်တယ်ပြီးရင်တော့ V ကိုနှိပ်ပြီးတော့စလုံး font design size လေးကိုကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့မှကြီးလိုက်မှာဖြစ်ပါတယ်အခုဒါဆိုရင်တော့ဒီလိုပုံစံအနေအထားလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်အဲ့တော့ကိုကြိုက်နေတဲ့အနေအထားလောက်လေးမှာကျွန်တော်တို့ချိန်ပေးထားမယ်ပေါ့နော်
ကိုကြိုက်နေတဲ့ရွေးစားလေးရသွားပြီဆိုရင်အန်တာလေးခောက်လိုက်ပါမယ်အခုဒီဟာလေးကကျွန်တော်တို့ online GHD light ဆိုတဲ့စာသားလေးကစာလေယာပဲရှိသေးတယ်သူ့ကိုကျွန်တော်တို့ကစာလေယာအနေနဲ့မထားဘူးဓာတ်ပုံလေယာအနေနဲ့ထားချင်တာဖြစ်တဲ့အတွက်လေယာပေါက်လေးမှာသူ့ရဲ့လေယာပေါ်မှာ right click နှိပ်ပြီးတော့ raster light တိုက်ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရပါမယ်raster light တိုက်ဆိုတာသဘောတရားလေးကစာလေယာကနေပြီးတော့ဓာတ်ပုံလေယာအဖြစ်ကျွန်တော်တို့ပြောင်းပေးသွားတာဖြစ်ပါတယ်ဒီလိုမျိုးပြောင်းပြီးသွားပြီဆိုမှဒီစာတွေကိုကျွန်တော်တို့စလုံး font size တွေပြန်ပြီးတော့ change နေဆိုရင်တော့ change လို့ရမှာမဟုတ်တော့ပါဘူးအစားအနေပြန်ပြီးတော့ရေးပေးရတော့မှာဖြစ်ပါတယ်အဲ့တော့အခုဒီကောင်လေးကိုကျွန်တော်တို့က raster light တိုက်အနေနဲ့ဓာတ်ပုံလေယာအဖြစ်ပြောင်းပြီးသွားပြီဆိုရင်တော့ဒီပုံလေးကိုကျွန်တော်တို့ copy ပွားလိုက်ပါမယ် copy ပွားတဲ့အခါမှာကျွန်တော်တို့ keyboard က order လေးကိုလက်ကဖိမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှကျွန်တော်တို့အောက်ကိုတက်လေးဖြစ်အောင်ရှစ်ကိုပါဖိပြီးတော့အညီညာလေး copy ပွားလိုက်ပါမယ် copy ပွားပြီးသွားပြီဆိုရင်တော့ဒီပုံလေးကိုကျွန်တော်တို့အထက်အောက်ပြောင်းပြန်လှန်ချင်တာဖြစ်တဲ့အတွက် free transform tool လေးကိုခေါ်ပါမယ် keyboard က control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်လိုက်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့သူ့ကိုအထက်အောက်ပြောင်းလဲချင်တာဖြစ်တဲ့အတွက် right click လေးနှိပ်ပြီးတော့ flip vertical ဆိုတာလေးကိုလုပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့စက်လုံးလေးကအထက်အောက်ပြောင်းပြန်လှန်သွားမှာဖြစ်ပါတယ်ဒီလိုမျိုးလေးပြောင်းပြန်လှန်ပြီးသွားပြီဆိုတာနဲ့နောက်ထပ် right click နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ perspective ဆိုတာလေးကိုရွေးပြီးတော့မှအောက်ခြေထောင်လေးကနေပြီးတော့စက်လုံးလေးကိုကျွန်တော်တို့အခုလိုမျိုးပုံစံလေးကားလေးဖြစ်အောင်ထားလိုက်မှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့ဒါဆိုရင်စလုံးလေးကအခုလိုပုံစံလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ကိုကြိုက်နေတဲ့အရွယ်အစားလေးကိုကျွန်တော်တို့လိုက်ပြီးတော့မှချိန်ဆပေးရပါမယ်ကိုကြိုက်တဲ့ပုံစံလေးရပြီဆိုရင်တော့ keyboard က enter လေးခောက်ပေးပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ design ထဲမှာအခုလိုမျိုးပုံစံလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒီပုံစံလေးဖြစ်သွားပြီဆိုရင်ကျွန်တော်တို့နောက်ထပ်ဘာလုပ်ပေးရမလဲဆိုရင်အစောနောက်ကကျွန်တော်တို့ဒီမှာမျက်စိလေးမိတ်ထားခဲ့တဲ့မူရင်းလေယာလေးရှိတယ်ဒီပုံလေးကိုကျွန်တော်တို့မျက်စိလေးပြန်ဖွင့်လိုက်ပါမယ်ပြီးရင်ဒီရဲ့ပုံလေးကိုကျွန်တော်တို့အပေါ်ဆုံးကိုတင်လိုက်မှာဖြစ်ပါတယ်အဲ့တော့အခုဒီမှာကျွန်တော်အပေါ်ဆုံးကိုတင်လိုက်ပါတယ်အပေါ်ဆုံးကိုတင်လိုက်တာနဲ့ကျွန်တော်တို့စာတွေကဖုံးသွားပြီဖြစ်ပါတယ်အဲ့တော့စာတွေကဖုံးသွားတဲ့အခါမှာဒီကောင်လေးကိုမျက်စိလေးပြန်မိတ်လိုက်တယ်ကျွန်တော်တို့ဒီရဲ့ online GHD light ဆိုတဲ့စလုံးလေယာဘောက်အကွက်လေးမှာ keyboard က control လေးကိုလက်ကဖိကလေးတစ်ချက်နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာသူ့ကို selection လေးဝင်သွားမှာဖြစ်ပါတယ်အဲ့တော့အောက်ကကောင်လေးနော် control လေးကိုလက်ကဖိကလေးတစ်ချက်နှိပ်လိုက်ရင်ဒီမှာ selection လေးဝင်သွားတယ်အဲ့တော့ selection ဝင်သွားပြီဆိုတာနဲ့ကျွန်တော်တို့ကအပေါ်ကဒီကောင်လေးကိုမျက်စိလေးပြန်ပြီးတော့ဖွင့်လိုက်ပါမယ်သူ့ကို select လေးပေးထားပါတယ် select ပေးပြီးသွားပြီဆိုရင်တော့ keyboard က control နဲ့ G နဲ့ကိုနှိပ်ပြီးတော့စလုံးလေးကိုကျွန်တော်တို့ပွားထုတ်လိုက်ပါမယ်အခုဒီအောက်မှာကျွန်တော်တို့ဒီမူရင်းပုံလေးကိုမျက်စိလေးပြန်မိတ်လိုက်တဲ့အခါမှာကျွန်တော်တို့အခုလိုပုံစံလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးရလာပြီဆိုရင်တော့ကျွန်တော်တို့ဒီပုံစံအနေထားလေးဖြစ်သွားမှာဖြစ်ပါတယ်ဒီနေရာလေးမှာနည်းနည်းလေးမျက်စိရှုပ်နိုင်တဲ့အတွက်ကျွန်တော်တို့သေချာလေးကြည့်ပေးရမယ်နော်အဲ့တော့ကျွန်တော်တို့လိုချင်တာကပြန်ပြီးတော့ဖြတ်လိုက်ပါမယ်အသစ်ပြန်ပြပေးပါမယ်ကျွန်တော်တို့လိုချင်တာကဒီရဲ့ online GHD light ဆိုတဲ့စလုံးဒီအကြောင်းမလိုချင်ဘူးဒီရဲ့နောက်ခံ background အကြောင်းပဲလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့မူရင်းပုံလေးကိုကျွန်တော်တို့မျက်စိလေးပြန်ဖွင့်ပြီးတော့ကြည့်လိုက်တယ်ပြီးရင်တော့လိုချင်တဲ့ဒီစလုံးလေးကို selection လေးပေးလိုက်တယ် control နဲ့ click နဲ့ကိုနှိပ်ပြီးတော့ selection လေးပေးလိုက်ပါတယ်ပေးပြီးသွားပြီဆိုရင်တော့ဒီကောင်လေးကိုမျက်စိပြန်ဖွင့် keyboard က control နဲ့ J နဲ့ကိုနှိပ်ပြီးပွားထုတ်လိုက်တဲ့အခါမှာအခုလိုမျိုးပုံစံလေးဖြစ်သွားမှာဖြစ်ပါတယ်ဒီလိုလေးဖြစ်သွားပြီဆိုမှကျွန်တော်တို့နောက်ထပ်ဘာလုပ်ပေးရမလဲဆိုရင်ဒီရဲ့ online GHD light ဆိုတဲ့အောက်ကမူရင်းစလုံးလေးကို double click နှိပ်ပြီးတော့မှ blending option ဆိုတဲ့ဘောက်လေးကိုခေါ်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့စတုပ်လေးထည့်ပါမယ်စတုပ်ကိုအဖြူရောင်လေးပဲထားလိုက်ပါမယ်သူ့ရဲ့စတုပ်ဆက်အရွယ်အစားတွေကိုကျွန်တော်တို့ဒီမှာအကြည့်အသေးချိန်လိုက်လို့ရပါတယ်ပြီးရင် outer grow မှာစလုံးလေးတွေကိုကျွန်တော်တို့အယောင်လေးတွေနည်းနည်းလေးဖြာထွက်နေတဲ့ပုံစံလေးတွေလိုချင်တာမလို့ကျွန်တော်တို့ဒီမှာသက်ဆိုင်ရာ setting လေးတွေကိုနည်းနည်းလေးကျွန်တော်တို့ချိန်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ကိုကြိုက်နေတဲ့အရွယ်အစားလေးကျွန်တော်တို့ချိန်ပေးလိုက်မယ်ပေါ့နော်အခုဒါဆိုရင်ဒီလိုပုံစံအနေထားကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်အဲ့တော့မူရင်းကျွန်တော်တို့ရေးထားတဲ့စာက light ဆိုတဲ့စကားလုံးဖြစ်တဲ့အတွက်နောက်ခံ background ကြီးကတော်တော်လင်းနေတယ်ကျွန်တော်တို့ဒါကိုနည်းနည်းလေးမှောင်ဖန်တီးချင်တာဖြစ်တဲ့အတွက်မူရင်းနောက်ခံ background layer လေးမှာဆက်လက်ပေးထားပါတယ် keyboard က control နဲ့ Alt နဲ့ကိုနှိပ်ပြီးတော့ level ဆိုတဲ့ဘောက်လေးကိုခေါ်တယ်ပြီးရင်တော့ဒီထဲမှာကျွန်တော်တို့နည်းနည်းလေးချိန်ပေးမှာဖြစ်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့နည်းနည်းလေးကျွန်တော်တို့မှောင်နေအောင်လေးနည်းနည်းလေးလုပ်ပေးမှာဖြစ်ပါတယ်ကိုကြိုက်တဲ့ပုံစံမျိုးလေးဖြစ်ပြီဆိုရင်တော့ keyboard က okay လေးနှိပ်လိုက်ပါမယ်ဒီကောင်လေးကိုလည်းဒီလိုပဲကျွန်တော်တို့အပေါ်ကလောက်ထားတဲ့ပွားထုတ်ထားတဲ့စလုံးလေးကိုလည်း
keyboard က control နဲ့ Alt နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာသူ့ကိုလည်းနည်းနည်းလေးကျွန်တော်တို့အမောင်နေရာလေးကိုချောင်းအောင်ပို့လိုက်ပါမယ် okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီလိုအနေထားလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အခုလိုပုံစံလေးတော့ကျွန်တော်တို့ဖြစ်သွားတာမှန်တယ်ဒီအောက်မှာရှိတဲ့စလုံးလေးကိုလည်းကျွန်တော်တို့နည်းနည်းလေးပြုပြင်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလုပ်ပေးရလဲဆိုရင် keyboard က control နဲ့ Alt နဲ့ကိုပဲနှိပ်ပြီးတော့ကျွန်တော်တို့နည်းနည်းလေးပြုပြင်ပေးလိုက်ပါမယ်အရင်ဆုံးအနေနဲ့ keyboard က control နဲ့ Alt ကိုမနှိပ်ခင်ဒီစလုံးလေးတွေကိုနည်းနည်းလေးဝါချင်တာဖြစ်တဲ့အတွက် filter တွေကဗလားဆိုတာလေးကိုကျွန်တော်တို့သုံးပါမယ် Gaussian ဗလားကနေပြီးတော့တစ်စက်စလုံးလေးကိုကိုကြိုက်နေတဲ့သက်လောက်နည်းနည်းလေးကျွန်တော်တို့ဝါဝါလေးဖြစ်အောင်ဖန်တီးလိုက်မှာဖြစ်ပါတယ်ကိုကြိုက်နေတဲ့ပုံစံမျိုးလေးဖြစ်သွားပြီဆိုရင်တော့ okay လေးကိုနှိပ်လိုက်ပါမယ်ပြီးမှ keyboard က control နဲ့ Alt နဲ့ကိုနှိပ်ပါတယ်နှိပ်ပြီးသွားပြီဆိုရင်တော့sorry keyboard က control နဲ့ Alt နဲ့ကိုမနှိပ်နဲ့ကျွန်တော်တို့ဒီမှာ double click နှိပ်ပြီးတော့မှ blending option ပေါက်လေးကိုခေါ်ပါတယ်ခေါ်ပြီးသွားရင်တော့ဒီမှာဒီအောက်လေးကနေပြီးတော့နည်းနည်းလေးကျွန်တော်တို့ပြုတ်လုပ်လိုက်ပါမယ်နည်းနည်းလေးတိုးလိုက်မယ်တိုးလိုက်တဲ့သူကဒီရဲ့စလုံးလေယာလေးကအောက်ကကျွန်တော်တို့ကတ်တရလမ်းလေးနဲ့နည်းနည်းလေးသူကရောသွားတဲ့ပုံစံမျိုးလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒါလေးရသွားပြီဆိုရင်တော့ keyboard က okay လေးကိုနှိပ်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့လောက်ထားတဲ့ပုံစံလေးကအခုလိုမျိုးပုံသဏ္ဍာန်လေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီပုံစံလေးရသွားပြီဆိုရင်နောက်ထပ်ကျွန်တော်တို့ဘာလုပ်မလဲဆိုရင်သူ့ကိုကျွန်တော်တို့ layer mask လေးအုပ်ပါမယ်ဆက်လက်လေးပေးထားပါတယ် layer mask လေးအုပ်ပါတယ် layer mask အုပ်ပြီးသွားပြီဆိုရင်တော့ keyboard က G ကိုနှိပ်ပြီးတော့ gradient tool လေးကိုခေါ်ပါမယ်ပြီးရင်တော့ဖိဆွဲလိုက်ပါမယ်ကျွန်တော်တို့အခုလိုမျိုးပုံစံလေးနည်းနည်းလေးရောသွားတဲ့ပုံစံမျိုးလေးဖန်တီးချင်တာဖြစ်တဲ့အတွက်ပါကိုကြိုက်တဲ့ပုံစံလေးဖြစ်ပြီးဆိုရင်တော့ keyboard က V ကိုနှိပ်ပြီးတော့ move tool လေးကိုပြန်ပြီးတော့ခေါ်လိုက်လို့ရပါပြီအခုဒါဆိုရင်ကျွန်တော်တို့လုပ်ထားတဲ့ design ကအခုလိုမျိုးပုံစံလေးတော့ကျွန်တော်တို့ရသွားပြီအဲ့တော့ဒီပုံစံရသွားတာတော့ဟုတ်တယ်ကျွန်တော်တို့ကဒီရဲ့ပုံစံတွေမကြိုက်သေးဘူးသူ့ရဲ့ color light တွေမကြိုက်သေးတာဖြစ်တဲ့အတွက်ဒီ layer တွေအားလုံးကိုကျွန်တော်တို့ပေါင်းပြလိုက်ပါမယ် background layer မှာဆက်လက်လေးပေးထားပါတယ် right click လေးနှိပ်ပြီးတော့ flatten image ဆိုတာလေးနဲ့နှိပ်မယ် okay နှိပ်လိုက်ရင် layer တွေအားလုံးပေါင်းသွားမှာဖြစ်ပါတယ်ဒီလိုမျိုးလေးပေါင်းသွားပြီဆိုမှကျွန်တော်တို့ filter တွေကနေပြီးတော့ camera raw filter ဆိုတဲ့ effect လေးကိုကျွန်တော်တို့သုံးမှာဖြစ်ပါတယ်အဲ့တော့ camera raw filter ထဲမှာကိုကြိုက်တဲ့ပုံစံလေးရအောင်ကျွန်တော်တို့လိုက်ပြီးတော့မှနည်းနည်းလေးပြုပြင်ပေးရမှာဖြစ်ပါတယ်ချိန်ပေးရမှာဖြစ်ပါတယ်အဲ့တော့ကိုကြိုက်တဲ့ပုံစံလေးကျွန်တော်တို့ဖြစ်အောင်လိုက်ပြီးတော့ချိန်ပေးပါနော်အဲ့တော့ကိုကဘလို့ပုံစံအနေထားကိုကြိုက်တာလဲဒါလေးတွေကိုကျွန်တော်တို့အတိုးအလျှော့လေးတွေလိုက်ပြီးတော့လုပ်ကြည့်လို့ရတယ်ဒါလေးတွေကတော့ကျွန်တော်တို့ setting ကပုံတွေမရှိဘူးเนาะကိုယ့်ရဲ့ပုံနဲ့ကိုက်ညီမှုရှိတဲ့ setting အတိုးအလျှော့လေးတွေလိုက်ပြီးတော့ပြုလုပ်ပါမယ်အဲ့တော့ထားလိုက်ပါတော့เนาะကိုကြိုက်တဲ့ပုံစံလေးရသွားပြီဆိုရင်တော့ကျွန်တော်တို့ keyboard က okay လေးနှိပ်လိုက်ပါမယ် okay လေးနှိပ်လိုက်တာနဲ့ကျွန်တော်တို့အခုလိုမျိုးပုံစံလေးဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးကကျွန်တော်တို့အခုလိုမျိုးပုံစံလေးတွေဖန်တီးကိုတိုင်းဖန်တီးတဲ့အောင်လို့ကျွန်တော်ကသင်ပြပေးသွားတာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကိုတိုင်းလိုက်ပြီးတော့လက်တွေ့လိုက်ပြီးတော့လေ့ကျင့်ပေးပါအခုလိုမျိုးကျွန်တော်တို့လိုအပ်တဲ့ပုံလေးတွေကတော့ online ကနေပြီးတော့ကိုတိုင်းရှာတတ်လောက်မယ်လို့ထင်ပါတယ်เนาะအဲ့တော့ကိုတိုင်းရှာပြီးတော့အခုလိုမျိုးတပုံစံနဲ့မဟုတ်ရင်တောင်မှအနည်းဆက်ဆုံးကျွန်တော်တို့လိုက်ပြီးတော့ကိုတိုင်းလေ့ကျင့်ပေးလို့ရပါတယ်အဲ့တော့ design တွေဆိုရတဲ့အခါမှာတော့ကိုယ့်ရဲ့ idea ရှိရင်ရှိတယ်လို့မျိုးဖန်တီးလို့ရတယ်ပေါ့เนาะပြုလုပ်တဲ့သဘောတရားလေးတွေကိုကျွန်တော်တို့နားလည်ဖို့ပဲအဓိကကြပါတယ်အဲ့တော့အခုလိုမျိုးပုံစံလေးတွေကိုတိုင်းလက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုတိုင်းလေ့ကျင့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးလို့မင်းမြန်ပေးလို့ရပါတယ်အကယ်၍ကိုတိုင်းလေ့ကျင့်ပြီးသွားပြီဆိုရင်တော့ကိုလေ့ကျင့်ထားတဲ့ပုံလေးကို screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ